ဒုဝညာကိုအားပေးနားဆင်နေကြသူများအားလုံးမင်္ဂလာပါရှင်။ဆရာကြီးစင်မြေကျွန်းအောင်သိရေးသားထားတဲ့ရတလီရွာတလီဝိတ္ထုတို့များရဲ့မှအချက်ကိုဘယ်လိုပြောရမလဲဆိုတဲ့ဝိတ္ထုတို့ကလေးကိုတင်ဆက်ဖက်ပြပေးသွားပါမယ်ရှင်။စင်မြူကျွန်းအောင်သိအချစ်ကိုဘလို့ပြောရမယ်ဝက်ဆယ်ကောင်ပြိုင်နူအော်သည့်အတံမျိုးဖြင့်အော်ညီတံပြူလျက်လှဲတည်းကြီးဝင်လာသည်ကိုလှမ်းမြင်သည်တွင်အေးဆောင်သည့်နှွားနှစ်ကောင်ကိုတုံ့ရပြီးဖြစ်သွားသည်တပြိုင်နက်သေးပင်ကြွေဝင်စရာရှောင်ပေးစရာနေရာတိမ်ပေးစရာနေရာကိုမျိုးလုံးများကရှာဖွေပြီးဖြစ်သည်ရွာဝင်လန်းကကျင်းလာသည်လဲပင်ရများအတိုင်းမူးရီစီစင်မှန်များသောအခါလဲလန်းသည်နှိမ့်ရှိုင်းုံမကကျင်း၍လဲသွားတော်သည်လဲပင်ရအတွင်းသို့တက်ဆင်းမိသောလှဲသည်လမ်းမဆုံမချင်းဘေးပြည်သို့မကွေနိုင်တော့ပါဝဲရတွင်ကျဲဝန်းမာလျက်နှင့်ချိုင်းတွင်ရောက်နေသောကြောင့်မတိမ့်ဖယ်နိုင်ခြင်းဖြစ်ပေ၏အေးဆောင်ဤလှဲမှာလှဲခွက်ချီဖြစ်၏ကွေရန်ကက်ရန်မခက်နောက်ဆုံအုံးမီလာလွယ်သည်သူအတွက်နောက်ပြန်ဆုံရန်စိတ်ကူးပြီးမှရှေ့သို့မျှော်ကြည့်သည်နွားနှစ်ကောင်ကိုမြင်ကားများဖြင့်အေးဆောင်မျက်နှာပြင်အရေးခွန်သည်တင်းကနေဖြစ်သွား၏ဤနွားနှစ်ကောင်သည်မျှသွဲကိုင်နေကြနွားများမဟုတ်လားလဲပေါ်တွင်ပဲယူရီလဲအိမ်ထက်သူနှစ်တောင်ခန့်မြင့်မောက်အောင်တင်ထားသည်ပဲယူများပေါ်တွင်ကညသွဲတနက်ခါအဖွေသားနှင့်ညသွဲအေဂရီပန်းတွင်ညဆန်ကေမှရစ်ခွေထားသောညသွဲတင်းနာပြီးသောကံကျိုးနှစ်ဆကိုအေးဆောင်လျှော့သည်တောက်ခေါက်တန်းနှစ်ချက်ပေးလိုက်ရာသူ့လဲသည်ဖုံတထောင်ထောင်ဖြင့်ကျင်းမြောင်သောလှန်လန်းညောင်တွင်သို့ပြေးဆင်းသွားလေသည်သိကြရောပေါ့ကွာဒီတစ်ခါရန်တွေ့ရင်တော့လားနရင်ကိုဆင်းတိပြင်မယ်ဖြစ်ချင်ရဖြစ်ပါစေစိတ်ထဲမှာကျုံ့ဝမိသည့်အစုံတွင်လွန်ခဲ့သောသုံးရက်ခန့်ကရန်တွေ့ခံလိုက်ရသောရင်မြင်သည်တစ်စစ်စစ်နာကျင်လာလေ၏။ဆို!အော်ဒါမဆုံးမီမှာပင်ကြီးစံသည်လေထဲသို့မြောက်တက်ပြေးလွှားလာ၏။အေးဆောင်ခုံမီဖမ်းသည်မမိလိုက်။အေးဆောင်ပင်မှငတိုက်မူခြားလပဲရန်လျက်ခုံဖမ်းသည်ဖြင့်ဖုံထဲသို့လေးဘက်တော်ကြီးကျသွား၏။သူဖြစ်ညာကြီးစံကကြောဘက်သို့ရောက်သွားပြီ။ဟေးမိပြီကွာဟေးဟေးဟေးကြီးစံသည်လက်ညှိုးကန်တုပ်၍လက်လေးတစ်ခန့်ရှိသောဝါသေးတို့ကလေးဖြစ်၏။ဒီအရာကလေးကိုမမိလိုက်လျင်ကြာရနေရာမှကြီးတွင်းသို့လှမ်းပြရမည်။ဝေးသည့်အတွက်သာမန်အဖြစ်ရောက်ရမည်မလွယ်ကြီး။ဖမ်းမိလျင်ကကြီးတွင်းနှင့်ဤသောကြောင့်တရားဖြစ်ခွင့်ရသည်။ညှော်လင့်နိုင်သည်။သူကြောင့်အပင်ပန်းခံမိဖမ်းခြင်းဖြစ်သည်။ဟေး!ပစိုးနဲ့ဖမ်းလာမလားငွေကို။မရဘူးကွ။ကြီးသားကော်လိုက်သူမှဆန်အောင်။ဆန်အောင်ဘတ်သားများမှဆန်မောင်ငပြားနှင့်ခွေးရှာတို့ဖြစ်သည်။ယခုမေးသူမှာငပြားဘာပစိုးလဲဘာပစိုးလဲဒီမှာလက်ခုံနဲ့ဖန်တာမမြင်ဘူးလားငွေဦးကဖုံမှုန့်နဲ့မဲတဲနေပြီးဖုံမော်တို့ချွေးကတ်တွေဟိုတကွက်ဒီတကွက်တက်နေတော့ပေကြံကြံလက်ပြောက်ကြားနှစ်ဖက်ကိုထိုးပြ၏လက်ခုံထဲတွင်ကြီးစံအေးဆောင်မှာတေတကိုးတမချမိသည်ဒီကောင်ငွေဦးပြောပုံဆိုပုံကကျဲကက်ကက်စွာကျဲကျဲသူ့အမများတွေမျက်နှာကြောင့်တိခန့်နေကြရညာသူ့ပြောပုံပြောပါကိုမကြိုက်ကြဤဒီကိုသူမသိတိအောင်ဘဲပုံပြောရပါပြင်မယ်နော်ငွေဦးကကကားကြီးရက်ခါကြီးစံအောင်ကိုင်းမြောင်ရင်အော်ဤစံအောင်ဒီကြီးရင်းပေးရှိမြေပြင်ကိုကြီးသားဖြင့်ခောက်ရာကချောင်းဟန်တန်တဟန်းဟန်းမြည်ဤကြီးရင်းသည့်ကစားတလင်းကိုဥတိုက်ထားသောအကျယ်လက်နှလုံးအနက်လက်နှလုံးအရှိလက်သုံးလုံးခန့်ရှိသည့်မြေတွင်ဖြစ်သည်စံအောင်လက်ထဲမှကြီးသားမှတောင်ဆုပ်ခန့်ရှိမြည်ဝါသေးဖြစ်ဤလက်စီဝါကပြောင်းနေဤကြီးစံထက်အနည်းငယ်တုပ်ဤမွေဦးဒီလက်ဖြားကိုရင်ဘက်သို့နှိမ့်လိုက်ရာကဆက်ခနဲမြောက်၏သူ့လက်ထဲကကြီးစံမှာမြောက်တက်မလာပါဆံအောင်မှာကြီးစံပြေးလာပြီးထင်ပြီးမျက်လုံးပြူအောင်ကြည့်ရိုက်ထုတ်ရန်ရွယ်၏ကြီးစံပြေးမလာသောအခါချောင်းတဟန်းဟန်းဖြင့်တွားဖြဲပြသည်ကောင်အိုကလေးလူကြီးကိုကြောင်ကလေးနဲ့မတို့နဲ့ကွာမွေဝင်းနဲ့တို့တယ်ဆိုတော်သည်ဒီခိုက်တွင်လေဘုံတစ်ချက်ဝင်မှွေသည်တိရွက်ချောက်တွေကောက်ရိုးမြင့်တွင်နေအတူကြီးရင်ပေသို့ဖုံလုံးကြီးပြေးလာသည်ဆံအောင်ပါဇဟကနေုံပြောမြည်ချမ်းကားရှိသည်ငွေဦးလက်ထဲမှကြီးစံကကြီးရင်းမော်သူရောက်လာ၏ဆံအောင်ရိုက်တော်ညာမမိလက်ညှိုးလုံးသာသာကြီးစံကလေးသည်ကြီးရင်းဘေးကြပြီးမှခုံထား၏ကြံကြရင်ဘေးသို့လိမ်သွား၏ကြီးစံရောက်ရှိငြိမ်သက်နေသောနေရာနှင့်ကြီးရင်းကိုကြီးသားနှင့်တိုင်းကြည့်သည်တပြန်မရှိပါဟေးကိုဆောင်ကြီးခေါင်းရမ်းမှန်ပန်သွားပြီကွငွေဦးခုံပေါက်ပြီးော်သဖြင့်ဆံအောင်မချိမခံသာဖြစ်သွားသည်ကောင်းနာကောင်းညစ်ကလေးမင်းသိမယ်ဆောင်တို့ဘက်ကတယောက်တည်းပါနေကြံသုံးယောက်အနက်မှတယောက်ဝင်ရမည်တွေ့ရရင်တစ်ဖက်ကလူအားလုံးတည်မှာကြံတစ်ဖက်ကလူများကစားရမှာကြာလွန်သဖြင့်တစ်ဖက်တယောက်စီအလှဲ့ကြကစားကြသည်တို့ကြောင့်အေးဆောင်တို့လဲငွေကိုမင်းကစားမလား
လောက်ပါခင်ဗျားပဲလောက်ပါချက်ချင်းတည်မပြည့်နဲ့နော်အမသမီးရောက်ပါတိုင်မနေလိုက်ကြလောက်ကွာကောကွာပြောစရာရှိအိမ်ချမှာပြောငွေရိုးကြီးအမများတွင်နေအေးဆောင်ကြိုက်နေကြောင်းတည်သည့်အလျောက်ခွေးရာကလှမ်းတော်သည်ငွေရိုးလည်းအများနည်းတူသည်ညာလူပုံလည်းရင်သည်နဲ့ပြောတော့ခါမခံချင်းမင်းအမကိုမကြိုက်လို့ဒီလိုပြောတာမလားအေးကွာကိုရေးဆောင်ကငါအမကိုမကြိုက်လို့ကွာကြနေရတို့ပါလျက်နဲ့ငွေရိုးမကြေချမ်းဆဲပြီးခြေဖြင့်ကန်သည်ခွေးရှာကအမလီနွားနွားနွားကန်နေဗျကန်နေဗျအော်ရသူ့ကိုနွားဟုဆိုရပါမည်လားဟုငွေရိုးထထောင်းစိတ်ဆိုပြန်သည်ဆဲရီတိုင်းတော်မှုတိုးမြင့်လာသည်ဖြင့်အေးဆောင်ချောင်းဝင်ရတော်၏ငွေရိုးတော်ကွာတော်ကွာမတော်ဗျာခင်ဗျားနဲ့ပါဆိုင်အေးဆောင်မျက်နှာကြီးမဲကနေဖြစ်သွား၏ကျမမောင်လေးမတော်တာတွေ့ရင်ပြောပါအာမနာပါနဲ့ရိုက်တင်ရိုက်ပါညတယ်ပြောဘူးဒီမဟုတ်လားမပြောရင်လည်းနင်းနိုင်ရန်ကောငော့မည်ဟောအခုပြောသောခါလူသားတွေတွင်ကလန်ကဆန်လုပ်ပြီးလူကြီးရှက်သောရဲ့ဤအေးဆောင်ဟဲ့ကနေရေရာကကဲကောမဲကောမဲအော်ပြီးជីရင်းကိုကာရခွားဤជីစံကိုជីရင်းမော်ကန့်လန့်တင်ဤជីသားအဖျားကိုជីစံအောင်မြေကြီးပေါ်တွင်ထောက်ထားဤဆို့အော်တန်းနှင့်အတူជីစံသည်လေထဲသို့ပြန်တက်သွားရာကလက်ဝါများလက်ခုပ်များကြားမှဖြတ်တန်းဤမြေပေါ်သို့ကျသောជីစံကိုជីရင်းဘက်သို့ပြစ်သူမှာလက်ကိုင်းအတန်ဆုံးလူစံမောင်းသို့သောဆံပေါင်းသည်ရှက်ပြီးမပြစ်မြောက်ပြီးပြရာအေးဆောင်ကတအားရိုက်ချသည်ဝီကနေတန်လာကြသည်မမြင်လိုက်ရကြသောနေရာကိုလည်းထောင်းကနေဖုံထားသောကြောင့်သာသိရသည်အေးဆောင်သည်ချက်ချင်းပင်သူ့လူများပဲလဲကဘလောက်တောင်းကြမလဲဟေးမေးသည်900ငတိုက်အဆူကိုကြော်မြတာသဘောတူသည်အေးဆောင်ကလည်းအကွာဝေးကိုလဲဆန့်ကြည့်ရာကရတန်ကောင်းဤဟုသဘောထားညာငွေဝါတထောင်တောင်းများကွန့်ဤရမယ်မထင်ဘူးငွေဝါရတကယ်တိုင်းလို့မရရင်လဲခွက်လဲရှုံအပြန်လဲဆုံးပါအေးဆောင်ရှင်းပြညာငွေအိုးမလျှော့တထောင်တသက်မရဘူးစောင့်နေကျော်မြတောင်စိတ်ဆူဆူနေပြောရာရွယ်သူချင်းမို့ငွေအိုးမျက်နှာပြတ်သွား၏တထောင်ရရကွာဘာကြည့်လောက်မလဲနှမပေးကြည့်လောက်မယ်ကွာမင်းနှမဖင်ကောက်ကြည့်ငါမလို့ရင်မင်းမမြတယ်လဲငါမလို့ရင်မဟုတ်ဗျာကိုေးဆောင်အေးဆောင်ခုံလွှားပြီးကျော်မြတောင်ဤပါးစပ်ကိုပိတ်ရသည်ငွေအိုးဘက်သို့လှည့်၍လဲတော်ကွာငွေဦးတော်စန်းអော်ဤကဲ900လားထောင်လားဟေ့တစ်ဖက်ကမေးပြီအေးဆောင်တို့ဘက်ကမညီညွတ်900 3ယောက်တွင်ငွေဦးကကြော်မြတောင်အရွယ်တိုက်ကတထောင်တင်းထားဤထိုကြောင့်ကြီးစံကြသောနေရာမှကြီးတွင်ထိကြီးသားအလျားအပြန်မြင်ရရှိသည်နီးတပြိုင်ချင်းတိုင်းရပြီတိုင်းပြည်နှင့်တပြိုင်နက်ထဲငွေဦးလေတန်ပြောင်းဤကဲပါကြားတယ်900ပဲယူမယ်ဖြစ်လာဤတို့ရရဲငတိုက်မကျင်းနဲ့မင်းတော်တော်ရှည်တဲ့ငနာလေးဒီလိုပေါ့ဗျာမတိုင်းမဲ့ပေးလိုက်အချောင်တထာရနဲလားအေးဆောင်မှာငွေဦးကိုများစွာကျေးဇူးတင်သည်ဒီကွာဝေးသည်တထောင်ရှိရန်ဝေးစွာ600ပင်ပြည့်မည်မဟုတ်ငငယ်ကလေးကဒီပေပင်ရေးတွင်ကြီးသားရိုက်ခဲ့သူမို့သိသည်ယခုငွေဦးကအလျှော့ပေးသည်ဖြင့်အချိန်မကုန်ရတော့ပါကြီးတွင်ရှိတွင်ကြီးစံကိုချသည်ကြီးစံထိတ်များကိုခွေထားသည်ထိုဆွေထားသောအဖျားပိုင်းကိုကြီးသားအဖျားဖြင့်ရိုက်သည်ကြီးစံသည်လူခါလောက်အထိခုန်တက်လာစဉ်ကြီးသားဖြင့်တအားရိုက်ချလိုက်သည်ဒီဥသားရိုက်မိကအေးဆောင်ချကြလဲသွား၏ကြီးစံကိုဒုတိယအကျဉ်းကော့ကရှင်းနီတူရိုက်ပြန်ရာရှင်းနီတူလွတ်သွားပြန်သည်ဝေးဝေးရောက်ချင်အားကြီးနေသောကြောင့်ဖြစ်ချေသည်ဒီချိန်မဲကြံတော့တယ်ပေပေကျုပ်ရိုက်မယ်လူကြီးလက်ထဲမှကြီးသားကိုလာဆွဲသူမှာငွေအိုးသူ့ကိုငတိုက်စိတ်မချဖြစ်မထင်ပါဘူးကွာညီတော်ညာအေးဆောင်မကန့်ခွက်သဖြင့်သူလဲလက်လျှော့သည်ကြီးသားရိုက်တယ်ဆိုတာဟောဒီလိုရိုက်ရတယ်ဗျငွေဦးဒီကြီးစံကိုတစ်ချက်ထဲတော့ပြီးတအားရိုက်ချလိုက်ညာခါလေကိုမထိငါးပိုင်းကိုထိသည်လူလိမ့်မီပြေးသည်ဆောင်းလက်ထဲတွင်ကားကနေဝင်သွားသည်ဟော့ဒီလိုရိုက်တော့ဟော့ဒီလိုမိသွားပါသဗျာကြော်မြတောင်ကတယောသည်ငွေဦးရှက်ရှက်နှင်းဆဲသည်အေးဆောင်ဖြန်ပြေးရပြန်ပြီဆောင်းတို့အလှဖြစ်သည်ကော်မြီရိုက်မိသူမှာငပြားဖြစ်ပေ၏ငပြားကော်သောကြီးစံကိုရှေ့မှဖန်သောငတိုက်နှင့်အေးဆောင်မမိလိုက်နောက်မှနေတော့ငွေဦးနဲ့ကြော်မြတောင်းလဲမဖမ်းနိုင်ညာငွေဦးရှိတက်လာ၏ကျုပ်ဖမ်းမြမယ်အရက်ရှိတယ်ခင်ဗျားတို့ထမင်းစာဤပေါက်တွေနောက်မှနေကြမဖြစ်ပါဘူးကွာခုကတော်တာမဟုတ်ဘူးငွေဦးကရိုက်တာရိုက်တာလာပါကွာနောက်ကိုအေးဆောင်တားမြင်ရကြည့်ပြီရောက်ရငသားချင်ခင်ဗျားထွက်ငွေဦးမင်းကငါတောင်းမှန်တော့တယ်ကွာမသိဘူးဗျဘလို့လဲဟေ့ခဏအလန်းတွေ့လို့ပြီးကြအောင်မလားဆောင်းကလည်းတယောပြီငပြားကလည်းကြီးသားတခြားစာလုံနေကြည့်ပြီအေးဆောင်မရှက်လဲရှက်အားလဲနာသည်ငွေဦးဤကြောဘက်တလန်ကွာသို့ပြေးဝင်သည်ထိုခဏတွင်ဖြောင်းကနေဝီကနေတောင်းကနေအတန်သုံးတန်ရှေ့စင်နောက်စင်ပေါ်လာသည်ဝေါ်ကနေရေမောတံများအောက်တွင်ငပြားလဲရောနှောရေမောနေ၏
ကြည်စံနေဖမ်းမိသူများပဲတို့မသွားဘေးချော်သွားကပေပင်နှင်းတိုက်မိပြီးမှပြန်လွင့်လာသည်နောက်ပြန်မသွားသဖြင့်တော်သေးသည်ဒီအတွက်ငားပြန်တောင်းသည်ငွေရိုးကတ်နေသဖြင့်တိုင်းရရာငားတာဝဲရှိသဖြင့်ငားတာရသွား၏ငပြားပင်ဒုတိယအကြိမ်ရိုက်ရမည်ကြည်စံပေးမြေပြင်ကိုကြည်သားဖြင့်ရိုက်ခါရိုက်ခါစနေပြီးမှကြည်စံဖျားကိုရိုက်၏ကြည်စံမြောက်အတက်တွင်ခါးကိုတအားပင်ရိုက်သည်ဝီခေါ်သောအတန်နှင့်မရှိမနှောင်းအမလေးပြအတန်ပေါ်လာသည်ငွေဦးသည်နှစ်ဖူးကိုလက်နှစ်ဖက်ဖြင့်အုပ်ထားသည်သွေးဆက်များသည့်မြေပေါ်သို့တပေါက်ပေါက်ကျ၍လက်မောင်းတစ်လျှောက်စီးလာ၏အမလီပြတေးပါပြီငိုတန်မာကြီးနှင့်အော်ရကငပြားကိုဆဲသည်ဖြင့်ငပြားပြေးထိုးသည်ဆံမောင်းချောင်းဝင်ခံသည့်အတွက်ငွေဦးတက်တာသွားသည်ဟုတ်သားပဲကွမတော်လို့ထိတာဆဲလို့ရမလားကွမိမိရောင်မဖမ်းလို့ထိတာပဲကွအေးဆောင်ကအပြစ်မတင်နိုင်မှာမမှန်မထန်နိုင်မှာဝင်သားလူချုပ်မှာအရွက်ဒီပြေးခုကခြေမှပြီးတရားပေါ်အုပ်ပေးသည်ဒီပေါ်ကထက်ပြီးအဝိစုပ်ဖြင့်စီးပေးသည်ထို့နောက်ငွေဦးကိုလက်ဆွဲလျက်ကစားတလင်းမှထွက်ခွာလာသည်တွင်ငွေဦးကလှဲ့ကျင်းသည်ငပြမင်းထမင်းဝဝစားထားကွာဟာကွာမင်းတော်တော်ခက်ပါလားကွာဒီကစားမျိုးကအထီမှခိုင်ပါဆိုရင်မကစားနဲ့ကစားရင်လည်းမဖမ်းနဲ့ခုတော့မင်းဟာငပြသွားမယ်လို့ဖြစ်မလားတမင်းတော့တမမဟုတ်တာတို့ပါလေဒီကောက်အောင်မကြည့်ဘူးဗျာလှုပ်လာပြန်တော့ခါအေးဆောင်စိတ်ကုန်ညင်လိုက်တို့ဖြစ်ညာများတွေ့ညနာရှိသေးသဖြင့်ဒေါသကိုချုပ်ပါးစပ်ကိုပေးလျက်ခက်တွတ်တွတ်ဆဲခေါ်ခဲ့သည်ငွေဦးတို့အိမ်မှာရွာတော်များတွင်ရှိသည်အိမ်ဝိုင်းတွင်ဝင်မိလျင်ဝင်မိခြင်းအေးဆောင်ဤကောင်းမှာပုတ်လောက်ကြည့်ရ၏မိဖို့တဲထဲမှာလှန့်ကြည့်လိုက်တော့မျက်နှာမှာညတွေမျက်နှာအမလီသူတွေနဲ့ပါလားမောင်လေးရဲ့ကမောင်လေးကိုဘယ်သူလွတ်လိုက်တလဲအခုသွားပြီးပါချမယ်ညလုံးနဲ့တတိလေးလွှဲနေကြည်စမ်းငပြားချောင်ဖြစ်တာဗျာအမရဟာဟဲ့အောင်အေးဆောင်ကြောက်ရွံ့လို့ပြီးနေပြီးမရပါသူ့မောင်စကားကိုတစ်ဖက်သက်ယုံပြီးငါပြအာသွားရောက်ရန်လုံးပါကအကျဲအကျဲမငိမ့်ွယ်ဖြစ်ကုန်မည်ကြီးသားရိုက်တာမှမတော်တဆထိတာဒီလိုမပြောရဘူးကဆိုလိုက်ရာများတွေကိုမော့ကြည့်သည်စူနေသောနှုတ်ခမ်းဒေါသခိုလျှံနေသောမျက်လုံးများကိုတွေ့ရညာပြောเสียသည်ပြောเสียသာဖြစ်၏ရှေ့ရနေမဖမ်းပါနဲ့လို့ငါအတန်တန်တားပါတယ်ဟာငါစကားကိုနားမထောင်မဲရှေ့ရဖမ်းတော့အချိန်ပြည့်ရင်လည်းငုံဆောင်ပါလားရှောင်လဲမရှောင်မိလဲမမီတော့ထိတာပေါ့ဟာညတွေခါထောက်လိုက်ခါအိဆောင်ကစိုက်ကြည့်သည်မတော်တာတွေ့ရင်ဆုံးမပါလို့တော့ကိုကျုပ်အပ်ထားတာပဲခမင်းရဘူးလာမှရှာလွဲပြီးပလက်တက်တက်ညက်တက်တက်တွေလာပြောမနေပါနဲ့အိဆောင်ရင်ထဲတွင်စူးကနေဖြစ်လာသဖြင့်တော်ဟာဒေါသဖြင့်အော်ကမျက်နှာလွှဲလိုက်စဉ်နောက်ဖေးတမပင်ရရှိကုပစ်ပေါ်မှဥတက်နှင့်ဒေါ်များတို့ဥရဖာရပြေးဆင်းလာကြသည်ဆေးလေးလေးနေရာမှထလာသည့်အတွက်ဒေါ်များထမင်းတွင်ဆေးလေးတောင်ပန်စားများမိစာထွေများညစ်တွေကပ်ပါလာသည်ဟဲ့ဟဲ့သမီးအိမ်နံရောက်လာဖို့တဲ့လူကိုကျေးဇူးမတင်တဲ့ဖြင့်ရန်တွေ့နေရသလားဒေါ်မြားကမလှမ်းမကမ်းမှလှမ်းပြောတဲ့ဖြင့်ညတွေကအေးဆောင်ဘက်သို့အားရပါရမေးထုတ်လိုက်သည်ကျေးဇူးကြီးတင်ပါတဲ့တော်မလိုပါဘူးသူ့ကိုပလက်တက်တက်ညက်တက်တက်ဟူဆိုလိုက်သည်ကိုဆဲသည်ထက်အေးဆောင်နာ၏ဒီသုံးနှုန်းမှာမိမချင်းတွင်သုံးနှုန်းသောသုံးနှုန်းဖြစ်ရာအေးဆောင်နာသည်ယောက်ျားပီတာသူတိုင်းသည်မိမနှင့်အနှိုင်းခံရလျင်ရှက်လီနာကြီးလေးရှိသည်သူကြောင့်အေးဆောင်အရွဲတိုက်သည်ဝန်လေးနဲ့လှဲကြီးဝင်လာသည်ကိုမြင်မှလျက်တောက်ခောက်တန်တညာညာဖြင့်ဆိုင်းငင်ထိုးဆင်းလာရာညတွေကပြုတ်ပြုတ်အတန်ပေး၏အေးဆောင်ယခုမှသတိထားမိဟန်ဖြင့်ပကြီးပရာလုပ်သည်ဘေးသို့ကဲ့ရော်မြည်အောင်နောက်သူပြန်ဆုပ်ရမည်သူတော့လေဟာရွာထိပ်အမြင်ဟာကျုပ်လေကရွာကြီးအနေရစောကြီးတဲ့ဟာမြင်မကောင်းပါရဲ့တော့အမှတ်တမဲ့ပဲဟာအေးမကြီးလေဟန်ပေါ့ပေါ့ပြောပြီးအေးဆောင်ဆိတ်လိမ့်မင်းကြီးဖွာသည်ယူရီသားသို့တိုးဝင်သွားသောမိဂိုရန်ကိုအကြောင်းမဲ့မော့ကြည့်နေသည်ညတွေမှအချိန်ဖြုံးမနေနိုင်ပါတုံးလေးတောင်ကြောမြင်သည်ပဲယူပုံပေါ်မှလှဲဥပစင်ကစီကုံးပေါ်မှခုန်ချပြီးနောက်လှဲဘိန်းကိုနောက်သို့ပြန်လှည့်အောင်တွန်းသည်လှုပ်ယုံသာလှုပ်သည်မရွေ့တို့ကြောင့်ထောက်ပေါ်ခြေနင်းမိဖြစ်ချသည်နွားကမပါအေးဆောင်အသေးမမနိုင်ပါလှဲပေါ်မှဆင်းလာရသည်နွားနှကောင်ကိုတွန်းပေးလိုက်လှဲတော့ကိုဖိနှင်းဆွဲချလှုပ်ပေးလိုက်ရာတရွေ့ရွေ့ဖြင့်လမ်းဆုံသို့ရောက်လာသည်ထိုအခါကျမှညတွေရန်ထောင်တော့သည်လက်စတတ်တော့တော်ဟာကျုပ်ကိုအနာကြီးပေါက်နေတာပေါ့လေ။ဟာနာကြီးလေ။ငွေရုံးနှစ်ဖူးကိုကြည်သားမှန်နေနေတော့ကလေ။နေပါအောင်ကျုပ်ပြောတာကတော့မှအသားတောင်ပဲ့သွားလား။တလံပဲ့သွားလား။အော်သူစိတ်ဆူလို့ပြောတာပြောပါစီမရှိဘူး။ဒါနဲ့မြတွေနင်းအတွက်အသက်ပဲ့ဆွံ့ရဆွံ့ရတဲ့ပလီစီ6ချက်တွေ။မြတွေကြီးလဲဆုပ်တည်နေအများအေးဆောင်ရင်းနွားများကရှေ့တိုးလိုက်လာကြသဖြင့်လမ်းကျင်းမှာရှင်းသွားပြီ။သူ့အတွက်မြတွေသည်ပြောပြောဆိုဆိုဖြင့်လဲပေးပြန်တက်ခါမောင်းနှင်ထွက်ခွာသွား၏အမဒီလိုပြောပြီးထွက်သွားလို့ရကြေးလားအေးဆောင်မှာပါဇက်ကိုဟယုံသာဟနိုင်၏မချေပလိုက်ရ
အကြောင်းတော်ကသူသွားနှွားနှကောင်သည်တခင်မပါဘဲရာလန်းညိုတိုင်းအပြေးဆိုင်သွားကြသည့်အတွက်မမိမကန့်အတင်းပြေးလိုက်သွားရသောကြောင့်မေးသည်။စင်မြူကျောင်းအောင်သည်အချစ်ကိုဘယ်လိုပြောရပါ?စစ်ပြန်မဂဇင်1948နိုဝင်ဘာလ